မန္တလေးကိုတိုက်မယ်ပြည်ဦးလူကိုတိုက်မယ်ရန်ကုန်ပဲခူးအေရဝတီကိုတိုက်မယ်ထင်တယ်အဲ့မှာစစ်သားတွေဖြန့်ကျက်ထားတာအင်တိုင်းအတိုင်းလက်နက်ကြီးလက်နက်ငယ်တွေတက်ဆင်တာအဲ့ဒီအချိန်မှာတိုင်းရင်သားလက်နက်ကောင်ကြီးကအဲ့ဒီမျိုးတွေကိုအုံကြော်ပြီးတော့နေပြီးတော့ကိုဝုန်းကနေတိုက်ခနဲ့ဝင်စော်လိုက်မရောက်လိုက်စောစောစီစီနာကားသွားမှာပေါ့အဲ့တော့ရန်ကုန်မန္တလေးနေပြီးတော့အေရဝတီပဲခူးမှာရှိတဲ့စစ်သားတွေကဘယင်နဲ့ဘယင်မကြီးကြရင်အကုန်ကြပြီလေဗျာဟုတ်လားဘုန်းဘုန်းတို့ချက်ဆော့တယ်လို့ပဲလीเนาะချက်ဆော့တယ်လို့ပဲဘယင်နဲ့ဘယင်မကြီးကြရင်အကုန်ကြပြီဒီအဲ့တော့နေပြီးတော့ကိုအဲ့လိုအငိုက်ဖမ်းပြီးတော့ဟုံးကနေတိုင်းကနေဝင်တိုက်လိုက်လို့ရှိရင်မဲအောင်လိုင်းတို့စိုးဝင်းတို့အောင်လင်းတို့ကြရင်အကုန်ကြပြီအဲ့ဒါဆိုရင်သွားပြီအဲ့တော့မဲအောင်လိုင်းတို့ကလည်းသူတို့ကရန်သူကိုရှော့မတွက်ဘူးသူတို့ကရန်သူကိုအထင်ကြီးသွားပြီကြီးသွားတဲ့အတွက်ကြောင့်ဘာလုပ်လဲနေပြည်တော်ကိုချက်ချင်းလုပ်ငန်းတွေရပ်ဆိုင်းပြီးတော့နန်းစီရီယန်တွေကိုတနက်ပြစ်တင်နန်းတွေတက်ခိုင်းပြီးတော့ချက်ချင်းပဲနေပြည်တော်ကိုအင်အားတွေအလုံးရင်းနဲ့လက်နက်ကြီးလက်နက်ငယ်တွေနဲ့ပြင်ဆင်ပလိုက်တယ်ဒါကြောင့်မဲအောင်လိုင်းတော်တယ်လို့ပြောရမှာစစ်နီးပြူဟာကိုနားလဲတယ်လို့ပြောရမှာပေါ့နော်စစ်နီးပြူဟာကိုနားလဲတယ်လို့ပြောရမှာအဲ့ဒီလိုဒါနေပြီးတော့ကို तू မပြင်းစင်နားဘူးဆိုရင်ကျိတ်တွေပေါ့ခေါတကဖုံဖုံတွက်ထားသလိုပဲတိုင်းရင်သားလက်နဲ့ကိုင်းတဲ့ PDF တွေကနန်းစင်လိုက်စပားရိတ်တယ်လို့အစင်လိုက်မတိုက်ဖဲနဲ့နေပြီးတော့ကိုကြော်ခွားပြီးဟုံးကနေတိုင်းကနေဝင်တိုက်လိုက်လို့ရှိရင်โซวินโนออนไลน์တွေတို့မေးအောင်လိုင်းတို့ကြာသွားရင်ဒါတွားပြီတနိုင်ငံလုံးတော်တိုက်ဆရာမလို့တော့အကုန်ပြီးသွားပြီအဲ့တော့အဲ့ဒီအကွက်တွေအဲ့ဒီ viewer တွေကိုမေးအောင်လိုင်းကကြိုပြီးတော့တွတ်ထားပုံရတယ်ဒါနေပြီးတော့ကိုသူစစ်စင်ရေးတွေအများကြီးပြင်ဆင်ထားတယ်ပေါ့နော်စစ်စင်ရေးတွေအများကြီးပြင်ဆင်ထားတယ်ပေါ့နောက်တစ်ခုကမြန်မာစကားပုံမှာရှိတယ်လीဗျမျက်နှာကြီးရာဟင်းပတ်ပါဒီစကားသိမ့်ပန်တယ်เนาะမျက်နှာကြီးရာဟင်းပတ်ပါစစ်တပ်ကအင်အားကြီးတော့တိုင်းရင်သားလက်နက်ကင်အသေးအဖွာလေးတွေကစစ်တပ်ကိုကြောက်ရတယ်ဟောတိုင်းရင်သားလက်နက်ကင်တွေကအင်အားကြီးတော့စစ်တပ်ကိုယ်တိုင်ကိုကစေယုံတက်နေတော့မှငှက်တိုက်ပူပူလေးတွားတိုက်ရတယ်အဲ့ဒါမျက်နှာကြီးရဟင်းဘက်ပါလို့ခေါ်တယ်နော်အေးအဲ့ဒီလိုပဲ PMO ကိုပိုင်အုတ်ချုပ်ခွင့်ရဒေသနော်တစ်ချိန်လုံးတစ်ချိန်လုံးမဲအွန်လိုင်းကိုထောက်ခံခဲ့တာ PMO ဆိုတာ PMLO ဆိုတာနော်တစ်ချိန်လုံးမဲအွန်လိုင်းကိုထောက်ခံခဲ့တာဒါဖုံဖုံမှားရင်လည်းဖုံဖုံကိုလာပြောလို့ရတယ်ပေါ့နော် PNL လို့ဆိုတာဖုံဖုံသိတယ်လို့တစ်ချိန်လုံးဒါမဲအောင်လိုင်းကိုထောက်ခံခဲ့တာမဲအောင်လိုင်းကိုယ်တိုင် PNL လို့နယ်မြေကိုတွားပြီးတော့ PNL လို့ခေါင်းဆောင်ကြီးကိုတော့မှတွားဖားပြီးတော့ဒါပြည်သူစစ်တွေစုဆောင်ခိုင်းတယ်ဩပြည်သူတွေကိုမဲအောင်လိုင်းနဲ့ပေါင်းပြီးတော့နှိပ်စက်တယ်ဒါဖုံးလို့ပြည်သူတွေလည်းအကုန်သိသားပြီးသားဒါ PNLO စာတွေဥအောင်ခန်းတီရဲ့အိမ်ထိကိုမဲအောင်လိုင်းကသွားခဲ့တာလीသွားစီယုံခဲ့တယ်နော်အခုဖုံးဖုံးတို့ရဲ့ຫນွေဦးတော်လည်ရေးကြီးကအောင်လဲအောင်မြင်လာတော့ဘာလုပ်ကြလဲ PNLO ကအစနော်အခု KR ပြည်နယ်ကစစ်ဘေးရှောင်နေရှမ်းပြည်နယ်ကစစ်ဘေးရှောင်နေကိုသူလက်ခံပေးပါမယ်လာခဲ့ပါတဲ့ဟောသူ့နယ်မြေကိုလာရောက်ခုလုံကြပါတဲ့ကဲကဲဘောမတွေတောင်မှလေးတန်နေပြောက်ဝင်တော့အဲ့ဒါပြောတာပေါ့ဘောဘုံတို့ပုံမြင်တစ်ပုတ်ကြားပုံမှာပေါ့နော်လယ်ကွင်းထဲမှာဖုံးကြီးတစ်ပါးနဲ့ចောင်းသားတစ်ယောက်ကဆုံးငံကြွလာကျွဲကသတင်းအမြင်ကျွဲတွေကခတ်တယ်သတင်းအမြင်ခွက်တယ်သ
အဲ့တော့ဘုံကြီးကိုမြင်တော့ကျွဲကခတ်မယ်တကယ်ကဲနဲ့ဟုတ်အဝေးကနေရှုရှုတိုင်းတိုင်းနဲ့ပြေးလာတာပြေးလာတော့ဘုံကြီးကပေးအိတ်တွေညွတ်တယ်မြစ်တာတွေပို့တယ်ပေးအိတ်တွေပို့မြစ်တာတွေညွတ်တော့လဲတလိမ့်ဆန်ကနားမလည်ဘူးလေနော်နားမလည်ဘူးကျွဲကပို့ပို့ပြီးတော့နီးလာတယ်ပို့ပို့ပြီးနီးလာတယ်အဲ့တော့ကြောင်သားကနေပြီးတော့အနားမှာရှိတဲ့ဒုတ်တွေခဲတွေကန်ပြီးတော့ကျွဲကိုလိုက်ပြစ်လိုက်ရိုက်တော့ကျွဲကထွက်ပြေးသွားတယ်အဲ့တော့ဘုန်းကြီးကဗာပြောလဲဆိုတော့ငါမေတ္တာထက်မင်းမေတ္တာပူဆွမ်းတယ်ငါပရိတ်ထက်မင်းရဲ့ပရိတ်ကပူဆွမ်းတယ်เนาะတစ်ခါတလေမှဘုဘိုးတို့ကြိုင်းတိုင်းတဲ့သူတွေကိုဂျင်ကြီးတဲ့အမှုရာနဲ့ထိမ့်သိမ့်လို့မရဘူးအဲ့ဒါလုံးဝလောကနိယာမတရားပဲဒါလောကကြီးရဲ့နိယာမပဲနော်ကြိုင်းတိုင်းတဲ့သူတွေကိုဂျင်ကြီးတဲ့အမှုရာနဲ့ဘလို့မှကိုထိမ့်သိမ့်လို့မရဘူးကြိုင်းတိုင်းတဲ့သူတွေကရိုင်းကိုရိုင်းတာအဲ့တော့တို့ကြောက်တဲ့အရာနဲ့ပဲတို့ကိုပြန်ပြီးတော့အနိုင်ယူရတယ်ယဉ်ကျေးအောင်ဆုံးမရတာပေါ့နော်တို့ကြောက်တဲ့အရာနဲ့တို့ကိုပြန်ပြီးယဉ်ကျေးအောင်ဆုံးမရတယ်မြင်းတွေကိုတင်ပေးတဲ့အခါမှာလေဒီအတိုင်းပဲဒါဘုန်းဘုန်းတို့ရဲ့စာပေထဲမှာရှိမြင်းတွေကိုလိမ္မာယဉ်ကျေးအောင်တင်မယ်ဆိုရင်မြင်းဆရာလုပ်တဲ့သူကဒီတိုင်းတင်လို့မရအောင်လိမ္မာတဲ့မြင်းနဲ့တွဲပြီးတင်ရတယ်စင်နေလဲပဲဒီတိုင်းပဲဗျ။เนาะစင်ဆရာတွေကအဲ့စင်ရိုင်းတကောင်ကိုဖမ်းထားတယ်ဆိုရင်အဲ့ဒီစင်ကိုမြန်မြန်ယဉ်ကျေးလောက်ယဉ်ကျေးတဲ့စင်နဲ့တွဲတင်မှသာလဲအဲ့ဒီစင်ရိုင်းဟာမြန်မြန်ယဉ်ကျေးလာတယ်။မြင်းလဲဒီတိုင်းပဲမြင်းရိုင်းတကောင်ကိုလိမ္မာယဉ်ကျေးအောင်တင်ရပြီဆိုရင်လိမ္မာယဉ်ကျေးတဲ့မြင်းနဲ့တွဲပြီးတော့တင်ရတယ်ပေါ့နော်။ကိုယ်လည်းပဲဘုံဘုံတို့ရိုင်းဆိုင်အကြက်ဖက်တဲ့ဒီစစ်တပ်ကိုလိမ္မာယဉ်ကျေးတဲ့ညီနဲ့ဘုံဘုံတို့တုတ်ပြန်လို့မရဘူးနော်ဒီစစ်တပ်အင်္ဂလိပ်စစ်တပ်ကိုပိုရိုင်းဆိုင်နေဟုတ်ရင်တော့လည်းဘုံဘုံခဏခဏပြောဦးပါတယ်အိန္ဒိယနိုင်ငံရဲ့မေတ္တာရှင်ကြီးမဟာတမဂန္ဒီအင်္ဂလိပ်ကိုရင်ကျေးသောနီးနဲ့ပဲသူဆန္ဒပြပြီးတော့လွတ်လပ်ရအောင်တောင်းဆိုခဲ့တယ်။ဒါပေမဲ့မဟာတမဂန္ဒီတောင်းဆိုခဲ့တယ်ဆိုတာဂျပန်စစ်တပ်မဟုတ်ဘူးဗျ။မဲအောင်လိုင်းစစ်တပ်မဟုတ်ဘူးဗျ။ကဘာအင်တာနေရှင်နယ်စစ်တပ်ကြီးအင်္ဂလိပ်စစ်တပ်ကြီးကဘာမှာနာမည်အကြီးဆုံးစစ်တပ်ကြီးကဘာမှာစီကံပြည့်ဝတဲ့စစ်တပ်ကြီး။ကြောက်အင်္ဂလိပ်ဆိုတာပညာလဲတက်international စစ်တပ်လည်းဖြစ်စီကံပြေးွားတဲ့စစ်တပ်လည်းဖြစ်အဲ့ဒီအတွက်ကြောင့်မဟာတမဂန္ဒီဟာဘသူ့ကိုမှမငြင်းစဲအကြမ်းမဖက်တဲ့ဝါဒနဲ့လွတ်လပ်ရေးရွံခဲ့တာမြန်မာနိုင်ငံမှာအဲ့လိုလုပ်လို့မရဘူးနော်မြန်မာနိုင်ငံမှာအဲ့လိုလုပ်လို့မရဘူအခုကြည့်လေຫນွေဥတော်လိုင်းအစမှာပြည်သူကတိုင်းသာလက်နက်ကိုင်တွေကိုပြည်သူနဲ့ပူးပေါင်းပေးဖို့ပါဝင်ပေးဖို့ပြည်သူတွေအကြမ်းဖက်နှိပ်စက်တပ်ဖြတ်ခံနေရတာကိုကြီးစုဆောင်မပေးဖို့ကုညီပေးဖို့အမျိုးမျိုးတောင်းဆိုခဲ့ကြတယ်ဒါပေမဲ့နားမပါခဲ့ကြဘူးမတိဟန်ဆောင်နေခဲ့ကြတယ်မသိကြအောင်ဆောင်နေခဲ့ကြတယ်အခုကြည့်လေဘုံတို့ပြည်သူနဲ့တော်လိုင်းလက်နက်ကိုင်တွေကအင်အားကြီးလာပြီလဲဆိုလဲဆိုရောတနိုင်ငံလုံးအတိုင်းတာနေနဲ့အောင်မြင်မှုတွေကြီးကြီးမားမားဒလက်ဆက်တချိန်ထိုးရလာပြီလဲဆိုလဲဆိုရောပါဇက်နဲ့တော့မှခေါ်စရာမလိုတော့ခေါ်စရာမလိုတော့
RZSS ပြည်သူနဲ့ပူးပေါင်းပေးပါခေါ်စရာမလိုတော့ဘူး PMLO ပြည်သူနဲ့ပူးပေါင်းပေးပါခေါ်စရာမလိုအခုသူတို့ဝိုင်းသူတို့ကိုအတန်ထွက်လာတယ် RZSS ကတော့ဘာသာမှမထွက်သေးဘူးဒါပေမဲ့အခု PMLO ဘောမားတွေကအတန်ထွက်လာတယ် RZSS ကပြည်သူကိုမကူညီပင်မဲ့ဒီလိုဥတော်လည်းရေးမှာမရောက်နိုင်တဲ့လည်းမပူပေါင်းခဲ့သူ့ဘက်သူတူနေခဲ့တာနော် RCSS ကပြည်သူကိုလည်းမကူညီပင်မဲ့ဘောမမရောက်နိုင်တဲ့လည်းမပေါင်းခဲ့ဘူးပြည်သူကိုလည်းမရက်ဆက်ခဲ့ဘူးဟော PNL ကကြတော့ပြည်သူကိုလည်းမကူညီတဲ့အပြင်ကိုသူကမရောက်နိုင်တဲ့ပေါင်းပြီးတော့ကိုသူ့ပို့တိုင်းသာအချင်းချင်းကိုစက်ကြီးတွေကောက်ပြည်သူစစ်တွေလိုက်ပြီးတော့အတင်းအဓမ္မဆုဆောင်းပြီးတော့မရောက်နိုင်တဲ့ပေါင်းပြီးပြည်သူကိုပြန်ပြီးတော့ပုံကန်ခဲ့တဲ့အကြံဖတ်ခဲ့တယ် PNL ကပို့ပြီးတော့တရားလွန်တယ်ပေါ့နော် PNL ကပို့ပြီးတော့တရားလွန်တယ်မရောက်နိုင်တဲ့ပေါင်းပြီးပြည်သူကိုအကြံဖတ်တဲ့ထဲမှာပါတယ်ပေါ့နော်အခုတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေသူတို့ PNLO နယ်မြေတဲကိုလာရောက်ခိုလုံခြင်းခိုလုံလို့ရပါတယ်ဆိုရင်ဖိတ်ခေါ်တာဘာသဘောလဲအဲ့ဒါကြဖုန်းတို့ပြည်သူတွေထူးဆန်းမနေဘူးလားအဲ့ဒါလောကကြီးရဲ့ဏိယာမပဲလောကကြီးရဲ့ဏိယာမပဲလောကကြီးရဲ့ဏိယာမဘယ်သူမှမလွန်ဆန်နိုင်ဘူးလောကကြီးရဲ့ဏိယာမဘယ်သူမှမလွန်ဆန်နိုင်ဘူးလောကကြီးကအဲ့လိုပဲအခုကြည့်လေအန်လဒီအစိုးရကောင်းစားနေစဉ်ခါတော့ကအော်အမေစုထမိန်နာကပ်ပြီးခိုးစားလိုက်ကြတာခိုးစားလိုက်ကြတာဘုန်းဘုန်းတို့မျက်စိတွေကိုနောက်ဆုနော်အမေစုနဲ့မချတော့မျက်စိတွေကိုနောက်လို့အဲအန်လဒီကောင်းစားစဉ်ခါတော့ကတော့အမေစုထမိန်နာခိုးစားပြီးတော့အမေစုနဲ့တဆူတည်းဆုနေတာအမေစုနဲ့ follower တွေရှာခဲ့တယ်အမေစုနဲ့အောင်မြင်မှုတွေယူခဲ့တယ်အမေစုနဲ့လှုပ်ရှားခဲ့တယ်အမေစုနဲ့နေရာတွေရလာခဲ့တယ်အမေစုနဲ့ကြီးပွားချမ်းသာခဲ့တယ်အိုးအများကြီးအမေစုဟာအတုံးချခံကြီးကိုဖြစ်လို့နော်အမေစုကအတုံးချခံကြီးကိုဖြစ်လို့ဟာအမေစုလဲအာနာလဲအသိန်းလဲခံလိုက်ရောအဲ့ဒီအမေစုနာကိုထမိန်နာခိုးစားခဲ့တဲ့သူတွေဘယ်နာပြောက်လို့ပြောက်ကုန်မှမသိတော့ဟမ်အမေစုထမိန်နာခိုးစားခဲ့တဲ့သူတွေဘယ်နာပြောက်လို့ပါနောက်ဆုံးများအမေစုစွတ်ကတ်တဲ့ဝင်နေထွက်နေတဲ့ဘာသာရေးဖုံးကြီးတွေတောင်မှအခုຫນွေဥတော်လိုင်းမှာတဘာမှမပါတဘာမှမပေါ့အမေစုအိမ်ကိုဝင်လာထွက်ခါနဲ့ဟဲဟဲဟဲနဲ့စွန့်ကပ်ခဲ့တဲ့သူတွေဖြိုးမင်းသိန်း